မင်္ဂလာပါရှင်မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနကနေအော်တိုဘာလာ32ရက်ဒီကနေ့နေ့နဲ့8လအྱི་အချိန်ထုတ်ပြန်လိုက်တဲ့သတင်းကိုပြင်ပြပါမယ်ရှင်ကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တွင်တိမ်ထင့်တင့်ဖြစ်ထွန်းနေပါမယ်ဒီကနေ့ညနေခင်းမှာချက်ကတော့သခန်းတိုင်းဒီသားကြီးကချင်းပြည်နယ်နဲ့ချင်းပြည်နယ်တို့တွင်တိမ်ထင့်တင့်ဖြစ်ထွန်းပါမယ် တနေ့နိုင်တိုင်းဒီသားကြီးတွင်နေရာနမ့်ပြနေပြီးတော့ရှမ်းပြည်နယ်တောင်ပိုင်းနဲ့အစီပိုင်းတို့တွင်နေရာဆစ်စဲဘန်ကိုးတိုင်းဒီသားကြီးအေရီတိုင်းဒီသားကြီးရှမ်းပြည်နယ်မြောက်ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာကြကြဲစံတိုင်းဒီသားကြီးနဲ့ပြည်နယ်တို့တွင်နေရာကွက်ကြားမိုးထုံရပါမယ်ရွှေအရံလုံး80ဖြစ်ပါသည်မြမပင်လည်ပြည်တွင်လိုင်းနေငယ်မှလိုင်းတင်တင်ရှိပါမယ်လိုင်းမြင့်မှာမြမကေရန်းတခြားနယ်ကမ်းလုံးပင်လည်မျိုးတွင်၃ပေမှ၆ပေကန်ရှိနိုင်ပါတယ် နောင်ရက်အတွက်ခံမန်းချက်ကတော့နေပြည်တော်မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရီတိုင်းဒေသကြီးတနင်္လာရေးတိုင်းဒေသကြီးရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာခွက်ကြားမှနေရာကြေကျေမှုတိချုံများညွာနိုင်ပါသည်နေပြည်တော်နဲ့နေပြည်တော်အတွက်ဒီကနေ့ညနေဒီခံမန်းချက်ကတော့ဗုဒ္ဓဆိတ်နေခြင်းထိချုံရပါမယ်ရွှေအရာလုံးပြဖြစ်ပါသည်ရန်ကုန်မြို့နဲ့နေပြည်တော်အတွက်ဒီကနေ့ညနေဒီခံမန်းချက်ကတော့ 予約状も致中やばめ。ヨアンヤンロン80切ってあります。マンダリーミュのニードワイって、底に逆似地懸満者からとていてんてん致ておりますし。